Okay ကျွန်တော်ဒီနေ့ဆောင်းအောင်ပါတော့ဒီ the one who watch ပဲဖြစ်ပါတယ် Okay so let's go ဆိုကျွန်တော်သက်စာခုကြအောင် the one who ဆိုမှကျွန်တော်စာအုပ်လေးတော့ပေးတာပါတယ်ကြည့်ရအောင် the watcher ဒါပြတာ the watcher ဆိုဘာပြောလဲကျွန်တော်လည်းအဲ့ဒါမဖတ်ချင်တဲ့အတွက်စောက်ကအလက်ကားပါပဲကျွန်တော်အဲ့ကောင်ကိုဒီနေ့ဖမ်းပြအောင်ဖြစ်ပါတယ် let's go ဖမ်းအောင်မတက်ပါဘူးပြီးတော့ကျွန်တော်အတိုးတွေအကောင့်တွေကိုလိုက်တက်တယ်ပြတော့ကျွန်တော်တိုးတွေကောင်းနေလိုက်တက်ပြီးတော့ကြောက်တီတူးခဲ့ပါတယ်ကြောက်တီခိုးတွေလည်းတူးခဲ့ရင်လည်းဒီရောကျွန်တော်ဂွီးတစ်ခုဒီဂွီးတစ်လုံးလည်းတူးလိုက်ရတယ်ပြီးနားနေဂွီးတစ်လုံးတွေ့ရပါဂွီးရောမဟုတ်ပါဘူးသေးသေးလေးပါပဲဒါပေမဲ့scary ကျွန်တော်ကြောက်ချကောင်းတယ်ပေါ့နော်โอเคကျွန်တော်ဒီမှာကျွန်တော်မြေပြန့် data ရဲ့အရေးအယောင်တွေ့ပါပြီဒါပေမဲ့ဒါကန်းဆက်ကြီးလာတော့ကျွန်တော်မသိပါဘူးကန်းဆက်ဖြစ်တော့ပါတယ်ဟုတ်ပါတယ်ကျွန်တော်ကန်းဆက်ပါပဲကန်းဆက်နာမှာကျွန်တော်ရှင်းလန်းစုပြီးနေတော့ဒါတော့ဒီအတိုင်းပါပဲကန်းဆက်ဒီနာမှာဆိုရင်တပင်းကြီးမူကောင်းရရတော့ဖြစ်ကျွမ်းရတော့ကျွန်တော်ထင်ပါတယ် so let's go အဲ့ကျွန်တော်တို့တနေ့မှာအိမ်ဆောက်ဖို့ကျွန်တော်လိုလာကျွန်တော်ဒီ the one who watch ဒီကိုဒီဟွာလို့ဖို့ထောင်ဖမ်းမှုဆိုရင်ကျွန်တော်အရင်ဆုံးထောင်ချောက်လေးတစ်ခုလိုရပေါ့အဲ့ထောင်ချောက်ကိုကျွန်တော်သိချာလိလာပြီးတော့ကျွန်တော်တခြားရေးပါတယောက်စီရင်ကျွန်တော်ယူထားပါတယ်အဲ့တော့အဲ့ထောင်ချောက်လေးကိုစောက်ဖို့ကျွန်တော်နေရာလေးရွေးအောင်โอเคအဲ့တော့ကျွန်တော်အချိန်တိတ်မဖြုံးတာကောင်းပါတယ်ဒါလေးတက်ပြီးကျွန်တော်တို့နာကြောက်လာပြီကျွန်တော်ညနေခင်းရောက်လာကြောက်လာပြီတရေ mob တွေကဒီ horror mob တွေကလည်းဒီညနေခင်းမှာပဲထွက်ရှိလာတဲ့သူအဲ့တော့ကျွန်တော်လည်းကြောက်တယ်မလိုက်နိုင်ဘူးဗျာအဲ့တော့ကျွန်တော်တို့အမြင့်ပါကျွန်တော်အိမ်မှာပေါ့တော်နည်းနည်းကြောက်တဲ့အတွက်အမြင့်ပါအိမ်မယ်โอเคကျွန်တော်မနေ့ရောက်ပြီဒီနေ့ကတော့ကျွန်တော်ရဲ့တည်တာမယ်ကျွန်တော်ရဲ့ကျွန်တော်ရဲ့ဒီထောင်ချောင်းဆောက်ရမယ်နေကျွန်တော်အိမ်ဆောက်တာပါစားတယ်နောက်ထားထောင်ချောင်းရင်ဆောက်အောင်ပေါ့โอเคကျွန်တော်ရဲ့ goals ကဒီနေ့ဒီကောင်းကြီးကိုထောင်ဖမ်းနိုင်မှုဒီ the one who watch ကြီးကကျွန်တော်အမြဲတမ်းစောင့်ကြည့်နေတာဖြစ်ပါတယ်အောက်တော့ပြန်မစရတဲ့ဒီဖြစ်ပါတယ်โอเค
okay ကျွန်တော်ကောင်းဆို oh no ကျွန်တော်ဒါလေးပဲလို့ပါနော်ကျွန်တော်ဟောဆက်လိုက်မယ်ကျွန်တော်6ကြောက်ကိုဘယ်နာလောက်ကြရမလဲဆိုတော့ကျွန်တော်နေရာရွေးရမှာဖြစ်ပါတယ် let's go ကျွန်တော်အတန်ကြားရတယ်ဗျာနာ bro let's go ကျွန်တော်အဲ့ဒါကျွန်တော်တင်းနေတဲ့တော့ခုကြမှာပေါ့နော်အာကျွန်တော်ဘိုက်စားလာပြီဆက်လက်ခုရှာမရကျွန်တော်ဒီနယ်မြေမှာတော့စားစားတယ်အသိမရှာဘူးဟောဟိုဒီမှာကြည့်ရမှာဝါရတော့ဆောင်းဖတ်တယ် so တိတ်ပြီးတော့ဒါမလိုအောင် okay okay let's go တော့တက်တယ်ထပ်ခုမှာဖြစ်ပါတယ် okay let's go okay ကျွန်တော်အဲ့ဒါထောင်ချောက်လေးတစ်ခုစောက်ကြအောင်ထောင်ချောက်တစ်ခုအမို့ထောင်ချောက်ကြီးတစ်ခုစောက်ကြမယ်ကျွန်တော်မှာလာပါလဲရှိရဲမှာဘုရားကကျွန်တော်လာပါကန်တွေ့တာတယ်ပြီးတော့like ကျွန်တော်တို့ဒီကျွန်တော်မှာဒီကောင်းသားနိုင်မှုကောင်းဖမ်းနိုင်မှုဖမ်းနိုင်မှုပဲကျွန်တော်ရင်လောက်ကြမယ်အဲ့တော့ကျွန်တော် yeah ကျွန်တော်ဘာရင်လို့လဲဆိုတော့ let's yeah ကျွန်တော်နေရာပေါ့ကျွန်တော်ဘယ်နေရာလေးရွေးကောင်းမလဲကျွန်တော်ရဲ့မနီမွေးနေရာဖြစ်တဲ့ဒီနေရာပဲရွေးကောင်းတယ်ကျွန်တော်ရဲ့ဘလော့ချဖို့နေတာဒီကောင်ကိုဘယ်နားမှာထောင်ဖမ်းမလဲဆိုတဲ့ပုံစံဒီထောက်ရင်ကြည့်ရမယ်အဲကျွန်တော်ဒီ one who watch ကတော့ဒီတိတ်အရင်မကြီးမဟုတ်အဲ့တော့ဒီကောင်ကိုspeed အရင်ပေးကြမလို့ပေါ့ဒီကောင်တို့အဲ့ဒီကောင်ကိုဒီကောင်တိတ်အရက်လည်းမရှိဘူးဒီတော့အဲ့ဒီနဲ့လောက်ဆိုရင်ကျွန်တော်ရပြီအဲ့တော့ဒီဟာတွေကိုကျွန်တော်တူးကြအောင်ကျွန်တော် trap တော့နည်းနည်းလောက်ပြီးကျွန်တော်လောက်ထားရဲ့ဒီ draw တွေမှာတော့ရောကျွန်တော်လောက်တယ်ကျွန်တော် trap တော့နည်းနည်းလောက်လိုက်ပါဗျာ okay ကျွန်တော်ဒီ trap တော့အောက်မှာမလုပ်မိလို့ကျွန်တော်တင်တဲ့အတွက်ဒီဖြတ်နေရင်းနဲ့ကျွန်တော်ကျွန်းတော့ကြပါကျွန်တော်ကျွန်းနဲ့ကြပါကျွန်တော် the one who watch ကပါဒီကျွန်းနဲ့လိုက်လာမှာဆိုကျွန်တော်မြင်ပြန်တက်ရပါတယ် okay အဲ့ကျွန်တော်ပြန်တက်ကြည့်မယ်တက်ပြီးတော့ကျွန်တော်လာပါထည့်ခြင်းတယ်ပေါ့နော်ဒီချွေးနဲ့ကိုကျွန်တော်လာပါထည့်ခြင်းတယ်လာပါထည့်ဖို့ဆိုရင်ကျွန်တော်ဒီ bucket လိုတယ် water ဘယ်လိုခေါ်မလဲ iron bucket လိုတယ်အဲ့ဒါကျွန်တော်ဂူရဲစမှုတွေ့ဝင်နေရပေါ့အချင်းတော့ဂူရဲစမှုလောက်ဒါမှတွေ့ဝင်နေရပြဘယ်လိုလဲဆိုတော့ဂူရဲရောက်လာလို့ကျွန်တော် the one who watch နဲ့တွေ့ပြီးတော့ကျွန်တော် short နိုင်တယ်ဆိုရင်ကျွန်တော်ကြောက်နေတယ်ပါဒါမှလည်းကျွန်တော်ဆင်းလိုက်ပါတယ်ပြီးတော့ကျွန်တော်ဟိုရှာဟိုကြည့်တယ်ပေါ့ကြည့်ပြီးတော့ကျွန်တော်ပုံပြတက်တယ်ကျွန်တော်မထဲတော့ဘူးဆိုရင်
အဲ့လိုဟာကျွန်တော်ညတော့ဒီအတန်လေးနည်းကြားရတယ်ဗျာဒီပေါ်တက်နေရပါဗျာကျွန်တော်ဒီကောင်စောင့်နေနေကျွန်တော်မနဲ့မိုးလင်းသွားတယ်စံတော့နည်းကြားတယ်ဒီကောင်တော့မမြင်အောင်အဲ့တော့ကျွန်တော်အပြင်ခုတ်ပြီးဆင်းကြည့်အောင်ညတော့ကြောက်နေဗျာတန်ကြားနေဒါပေမဲ့ oh fuck the one who was တလုံးမသိဘူးနော်ကွာတာသေးနေအောင်Okay. နောက်လုံလောက်ပြီ What ဘာကြီးလဲ Oh no bro the one who was shit လက်ချက်ပဲတယ်ညအတန်ကြဆိုဒီနားရောက်တော့ဟိုကျွန်တော်မသိတာဘူးညာဒီညတော့ကျွန်တော်တော်အောင်စောင့်ဖမ်းမရတော့ဟိုမှာဆိုပြီးမသိဘူးလားကျွန်တော်တော်ကျန်းလိုက်တာကြီးစိုးကြီးဒီဆိုရင်ကျန်းလိုက်အဲ့ကျွန်တော်ဒီညလဲစောင့်မှာဖြစ်ပါတယ်အဲ့ဒီညတော့ကျွန်တော်စောင့်ကျင်စိတ်တိတ်မရှိဘူးဒါပေမဲ့ကောင်းတယ်အဲ့တော့တော်တော်လေးနည်းနည်းဝါခုတ်ပြီးကျွန်တော်အိမ်လေးအိမ်သေးသေးလေးတစ်လုံးတော့စောင့်ဟုတ်တယ် Let's go ကျွန်တော်တက်ခုတ်ပြီးအိမ်စောင့်နေတဲ့အချိန်မှာကျွန်တော်ရဲ့အညီနားမှာ the one who watch ကြီးရှိနေပါလို့ထင်ခဲ့ဘူးကျွန်တော်ရဲ့ကန်ကြမ်းမအောင်လဲကျွန်တော်ရဲ့ TV ရဲ့ကန်ကြမ်းမအောင်လဲပြောင်းလဲသားစေခဲ့ပါတယ်ကျွန်တော် the one အန်ကြားနေပါလေ one who watch ဒီနားကိုရောက်နေရပဲငင်းကဘောဟုတ်လား要操啦哎下面 no fuck 阿瓜